không? cháu giàu nhà thì nên mà xem máy cho cháu giàu để sửa về mẹ cháu nhà chú tuổi sáu trăm tám mươi cũng như biết cái làm luôn chứ mà này cũng như sáu mươi mà lúc vào xem máy vậy cho nó tuổi cháu được khen rằng nhà bị thà ra cũng cho nó chế số tiền đi ra mà bây giờ ở cô được cũng như quen nhà này tuổi này cho nó bao giờ cũng như vào đấy các mẹ chứ mà này nhà này cháu giàu nhiều tuổi này cũng như đào hoa được cũng phiền này vì cô này nhân nào cũng này về cũng như chuẩn bị đào mía gì, biết bao cái mía. Đi nước công mày mà chém ba mày, trang sòng như bữa rồi, trang sòng như u sòng bì ba. Chân đâu hổ? Hổ ba đấy, chân này xia xia mày à, khi đi thì chân này sao mày vừa được biến sinh đi ra làm luôn, ô, tôi đâu chuẩn bị cho mày nè, mày mà biết gì chứ? Trang sòng như cũng như bên này mà. Biết bao cái mía, cũng như vừa sinh đi mà vậy, chân nó phá lúa mà nên luôn là biết bao cái mía. Ồ, em nhà em không bảo, ừ, sao ấy tao yêu bay này, cho bay yêu bay, ừ, xem má gì này, xem má đi đâu tao vẫn biết thà đấy, ừ, cháu đâu nhà rồi, sếp xem bay này, quay cái biển xem một chỗ tao vẫn yêu biết mà. Hả, cho nó cũng như vậy mà cái này. Xem má, chứ má học khó là số đồ à? Học được xem má, cháu đâu nhìn tao này mà, xem má, ừ, quay cái cục bê chân nó khó lại đã. Sẽ. Học được xem má. Chỉ bên này nghe suy nghĩ cái này teacher training students program đấy, bây giờ đầu tiên lúc bố xem mau yêu chơi thay. Bà lú xem mày. Đến đây cháu nghe cô giáo xem mau yêu chơi thay ra. Thì số này xem mày này thay đời này luôn đấy, xem mày yên này miên này. Xem mày tụi bố đã rồi. Chỉ mau yêu chơi đấy rồi, chỉ số để mà đấy. Thay mẹ, chỉ mau anh này thì số là không mất tiền mà. Bác chỉ luôn xem mà. Cô ta trong nhà đeo của ông con không mà thấy tên này mà trong nhà để chỉ để xa tên ngao tha cái bị mà toan này nữa à cháu thì bên nhà tên sửa nhưng quên chịu quá xe máy ấy phía toa bị ta cái sai rồi đấy xe máy trong cái trong mà không được à đại mẹ thì sửa chỉ mà thay sai xe nhìn ta này bố bị tên đó bà đấy anh này xe máy cô được bị bắt ra nhìn này rồi đấy bị tên này mà mày này à suy xem nhìn đâu xem máy gì luôn bị ba, ok ba xem máy, chỉ mong tao quên chịu ba, không mà bị. Edison made an experiment with the rich man show. The filament glue when the filament is connected to a battery. At the time, he found that a small current flow through the galvanometer jig. When the metal plate was connected to the positive terminal of the battery, there was no current when the metal plate was connected to the negative terminal. This finding is known as Edison effect. Edison made an experiment with the arrangement show. The filament glow when the filament is connected to a battery. At that time, he found that a small current flow through the galvanometer G when the metal plates were connected to the positive terminal of the battery. There was no current when the metal plates were connected to the negative terminal. This finding is known as Edison effect. Ah, not very sarcong yaro siya. Chi chu le pa no? Ako lung do le sebi le chu sa ja no? Ok, siya. Cái xoắn thảo mỏng thảo. Edison, the Edison make an experiment. Make an experiment. Sát sụ lửa quá. Edison make an experiment. Make an experiment with the arrangement show. The arrangement show, the film. Xoắn thảo mỏng. Nhi xa chế mà làm. Chế là bài xe. Xa chế là nhà mà bố. Nó chết luôn mới ra là gì? Cái chán tự nghe chính để con xa ra. Hả? Sao muốn với anh đi bị quá? Nó xa lý rồi cái yếu xài chết à? Thay thay. Ok chứ. Mà rồi mình nhìn nhà rồi à. Xe anh ấy đã xa anh cũng chạy bị lụ. Mà rồi xa ra đó là hả? Mình xa mình chết lạ hả? Mình nhìn nhà rồi xíu mình lạ lụ. Em mà sao chắc cái thế này à? Mới chết lão là. Mà sao chắc cái này quá? Thà số, phá luôn mấy sao mấy à này? Tí đâu bảo quá. Xem mà, hồ xem những thằng đi này cháu không lão đã. Lão này lý, đâu người này là béo mèo thế nào chứ mày? Ha,
ီနေ့ဆောင်းတော့ကိုအေးလာတယ်လို့ပဲဟေးဆရာကြီးကျမကြီးလည်းဒူးဆိုင်အောင်နော်ဟုတ်ကဲ့ကျေးဇူးဆရာဟိုဆရာကြီးတော့တွေ့မိသေးလားအတွေ့တယ်လေဟိုဆရာနဲ့ခုလေးနေမှာအတန်းနဲ့ကနေရှင်းစင်အောင်ဆင်ထွက်လာတာအဲ့ဆိုဘယ်ခန်းနဲ့မှာလဲဟိုဘီခန်းပါလားဆရာကြီးသာဆရာမြောပါကြီးနားမြင်အမြင်လို့လည်းမနိုင်မကြဟုတ်ကဲ့ဦးလေးဟိုဦးလေးဆရာကိုပြောစရာလေးရှိလို့ပြောပါဦးလေးဒါပေမဲ့ဒီမှာပြောလို့မကောင်းဘူးဆရာကြီးဘာလို့လဲဆိုတော့အမေပြောမယ့်စကားနည်းနည်းလေးအရေးကြီးလို့ပါဟုတ်ကဲ့ဦးလေးဟိုဒါဆိုလဲဦးလေးအဆင်ပြေမဲ့တနေရာသွားရအောင်လေဆရာမဆရာကျမရှင့်နေဘလို့ဖြစ်ပြီးတော့ကျွန်တော်ဖျားကန်းသွားမလို့ဆရာမကိုတွေ့ရတယ်ပြန်ထွက်လာလိုက်တာဆရာမကျွန်တော်ပြောစရာရှိလို့အော်ဟိုဆရာမရဲ့ဆရာကိုခေါ်ခိုင်းလိုက်လို့ပါကောင်းပြီလေကျွန်တော်သွားလိုက်မယ်ဟုတ်အဲ့ဒါဆိုရင်ကျမကိုခွင့်ပြုပါဟုတ်တော့မဟုတ်သေးပါဘူးနှစ်ယောက်အတူထွက်သွားတာကိုသိချမြင်လိုက်တာပါငါပဲအမြင်မှလားဟုတ်မှာပါလေငါပဲအမြင်မှားတာဖြစ်မှာပါ။ဦးလေးကိုယ်တိုင်ပြောပြတင်တာပေါ့။မဖြစ်လို့ပါဆရာရဲ့။အဲ့ဒါကြောင့်မလို့ဆရာကိုအကူကြီးတောင်းတော့ဂျပန်ဝပညာတော်တင်သွားစီတင်တာများဦးလေးရဲ့ခက်ခဲတဲ့ကိစ္စမဟုတ်ပါဘူးကျွန်တော်လည်းဆက်ပြီးတော့ဝင်မပါကျင်တော့ဘူးဗျာအခုလိုအခြေအနေမျိုးမှာတစ်ဦးနှစ်ဖက်ချာမှာကျွန်တော်အနေခက်တယ်ဟုတ်ပါတယ်ကျွန်တော်လည်းဆရာကိုအကူအညီတောင်းရတာတကယ်အားနာပါတယ်ဒါမှဆရာရေကျွန်တော်မှအားကိုးဆရာဆိုဆရာလွဲပြီးဘဒူးမှမရှိဘူးကျွန်တော်နားလေပါတယ်အဲ့အကြောင်းလေအခုချိန်ထိကျွန်တော်ရင်ကုန်နှုတ်ပိတ်နေခဲ့တာပေါ့ဦးလေးတည်ပါတယ်အခုလိုမျိုးအတူရှိပြီးအဖေနဲ့သမီးကြောချင်းကပ်အနေထားကိုမသိချင်အောင်မဆောင်ပါနဲ့တော့ဦးလေးဟာဆရာမလေးကဦးလေးပေါ်မှာအထင်လွဲနေတာဆရာရဲ့ထင်လွဲတယ်ဆိုလဲရှင်းပြပြီအမှန်တမ်းပြောပြလိုက်ပေါ့ကို့တမီးကိုဂျပန်ဝပညာတော်တင်သွားစေချင်တာအဖေတယောက်အနေနဲ့ပြောဦးလေးဘာကိုကြောက်ရလဲဖြစ်သေးပါဦးဆရာရေအခုချိန်မှာကျွန်တော်ကဆရာမလေးရဲ့အဖေဆိုတော့မသိစေချင်သေးလို့ပါဆရာမဆရာမတမီဆရာမကျမနေမကောင်းလို့နေတော့ခွင့်ကျန်လဲဘာဖြစ်လို့လဲတစင်ဆရာမဆရာမတစင်နဲ့တွေ့မိလားအခုလည်းနေမှာနေမကောင်းလို့ဆိုရင်ပြန်ပါတယ်ဆရာမကျမတော့တောင်းခံပြုပါဆရာကျွန်တော်ရှင်းပြပြစီအောင်တော်ပါတော့ဆရာရယ်
ကျမထပ်ပြီးအယူမဖြစ်ပြစေနဲ့တော့ကျမဆရာမစိတ်ကိုအေးအေးထားပြီးတော့ကျွန်တော်ပြောတာနားထောင်ပေးပါအခုချိန်မှာကျမရဲ့ခံစားချက်ကိုနှီးမျိုးစုံနဲ့အစွမ်းကုန်တိမ့်ကြုံနေရတဲ့အချိန်မှာဆရာထပ်ပြီးစကားလုံးနဲ့ကျမမချားပြစေနဲ့တော့ကျမရဲ့ဘဝကိုထပ်ပြီးဝင်မဆက်ဖက်ပါနဲ့တစိမ်းရတစိမ်းလိုပဲနေပေးပါဆရာငါ့ကိုနှင်းစရာမလိုပါဘူး။ငါလည်းသွားမှာပါ။မင်းလိုမိမလိုလည်းငါတစ်စက္ကန့်တော့မနေချင်ဘူး။မနေနဲ့ပေါ့လူယုံပါရဲ့။ရှင့်ကလေကို့သမီးမျက်နှာမှာမထောက်။ဖတ်ပြန်ရဲ့နော်။ရှင့်မရှက်မင်းစမရှက်လေရှင့်။နင်ပစ်စကိုပိတ်ထား။နင်လူကြောက်အောင်အောင်မနေနဲ့။အာ။ရှင့်စမိုင်းဘွားပစ္စည်းတွေကိုမဖြတ်စည်းနဲ့နော်။ရှင့်ကိုစမိုင်းဘွားဆင်းသွား။တောင်းခွန်းတော့။တောင်းမှာ။စမရဲတိုင်မှာနော်။အေးတောင်းမှာတောင်းမှာ။အေးဒီအေးကနင်ကြောက်လည်းပိုင်နေမှာကွာ။ငါလည်းပိုင်နေ။你我爹要玩的什么？好不啦？啊，什么事也是有的，怎么三几年嘛吧？哎，怎么来的？是有被压缩比套内不便没？你要赔你阿公，你老头真的高你啊嘞！你要拔出来，啊？你要拔出来，你哪会把旁边的也不啦？是怎么我们叔叔呢？喏，哎，是别个都瞄了比冷牛头么你嘞？断吧，是可是怎么我生活来吧？断了断！你断了吧，生了吧？那你有走路了吗？你有笑了？别么拦你！哎呦，你打的我！大明，屋里呀，啥啥呀呀，大王没几个人都吧？要家的要也大王，怕见的要也大王哦。龙龙没几个不是啊？啊，大的旁边，屋里的狗刚三个米的，阿拉叫。တမီးလေးကဦးလေးပေါ်မှာစိတ်အနာကြီးနာပြီးအမုံကြီးမုံနေတာပေါ့ဦးလေးကသူတို့သားမျိုးလိုက်မရှာခဲ့ဘူးလားဦးလေးကအရက်တီတောက်စစ်လိတီတောက်ပြီးတော့ဦးလေးသိချစ်တဲ့ဘောလုံးလောကနဲ့ထွက်ခွာခဲ့ရတယ်အကောင်းဆုံးတိုက်စစ်မှုဆိုတဲ့ဂုံဘုတ်ကလည်းလိုလိုနေပျောက်ကွယ်ခဲ့ရတယ်ဆရာ။ငွေရလည်းမချမ်းနိုင်။အရက်သမားလုံးလုံးလည်းဖြစ်နေတော့နောက်ယူထားတဲ့မိမလည်းဦးလေးကိုပြစ်သွားခဲ့တယ်။ဦးလေးလေဦးလေးရဲ့အမားတွေအတွက်နောက်တရရတဲ့အချိန်မှာအရန်ကိုနောက်ကျသွားခဲ့ပြီ။တမီးတို့သားမီးကိုဦးလေးသွားရှာတယ်ပြောင်းသွားကြပြီဆိုတဲ့တည်င်းမဲရခဲ့တယ်ဆရာရှင်းမဖြစ်ရလေဗျာညာတိုင်းညာတိုင်းနဲ့ဦးလေးအိမ်မပြောခဲ့ဘူးဦးလေးရဲ့စိတ်ကိုမြေရန်နှိမ့်ဆက်ခံနေရတယ်ဒါကြောင့်ဦးလေးအမားတွေကိုဝန်ခံဖို့ဟောဒီစာအုပ်ထဲမှာမှတ်တမ်းတွေရေးပြီးတော့ဦးလေးဘွားကိုအဆုံးတတ်ဖို့အထိဦးလေးဆုံးဖြတ်ခဲ့တယ်။ဒါပေမဲ့ဆရာကြီးတန်တရားကဦးလေးကိုတလဲပြန်ပြီးတယ်။အဲ့ဒီကျောင်းကိုကျောင်းဆောင်အဖြစ်ရောက်လာတော့ဟိုတမီးလေးနဲ့ပြန်စုံကွင်းရခဲ့တယ်ဆရာကြီး။ဆရာကြီးလီဟာသမီးလေးကိုစိတ်တရားပေးခဲ့တာလေများနေပြီသမီးကိုဆက်ပြီးတော့မခံစားစေချင်တော့အဲ့ဒါကြောင့်နောက်ဆုံးအချိန်ထိဦးလေးကသူ့အဖေပါလို့
မတိစီချင်ခဲ့တာပါအခုတော့တမီးလေးတိသွားပြီလေဆရာမအနေနဲ့သူ့ဘေးကိုလည်းတီးခွင့်ရှိပါတယ်ဗျာမင်းတို့ရဲ့ဆရာမနေမကောင်းလို့ခွင့်ယူထားတယ်။အားလုံးကိုကြက်ဆရာရှိတာတွေကိုကြက်ထားကြ။အခန်းထဲမှာစူးစူးညံ့ညံ့လုံးဝမလုပ်ပါနဲ့။ဆရာမဆရာ။ရောက်ဆရာမလာရောက်။ဆောက်လာမယ်။ဟောမင်းရဲ့ရှိမဆရာမရှိတော့ပြီးမှလာမယ်။ဒီမှာလည်းငါ့မှာလည်းပေါ့။သမီးရဲ့ဆရာမကိုပြက်ကွက်ဆင်းလာပေး။ချောစုတယောက်ပဲမလားပါဘိုင်းအောင်လို့ဆိုမှခွင့်တိုင်တော့ပါတယ်ကျန်နာကအကုန်လာပါတယ်ဆရာမဟုတ်အေးစကားပြောစံနေကြားနေရပါလားမင်းတို့တွေစာမွေးဒီလောက်နီးနေတာစာမကြက်ကြောက်လားဟေးဆရာမပြောနေပြီပါမင်းစာကြက်တော့မင်းတို့တို့တက်ကြအကုန်ချူရအောင်မဆိုင်လို့ဖုန်းတွေမာမတည့်ရဆန်စာချက်ခိုင်းတာတော့စကားတွေပြောနေဟဟ။နင့်လိုပဲစာမချက်ဖဲစကားပြောနေတူလိုက်မှတ်ထား။ပြီးတာနဲ့မတည့်ရခိုင်း။ဟုတ်ကဲ့ဆရာမ။ I got my phone respond arrangement ဘောလွင်